အားလုံးပဲမင်္ဂလာပါဗျ Elite English Online Class ရဲ့နောက်ထပ် episode တစ်ခုကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါရဗျကျွန်တော်ကတော့ Phillip ပါဒီကနေ့ကျွန်တော်တို့ present continuous tense ကိုဘယ်လိုသုံးရမလဲဆိုတာကိုအသေးစိတ်ပြောသွားမှာပါဗျကျွန်တော်တို့ဒီ video ရဲ့ရှေ့မှာတင်ထားတဲ့ future simple tense video ထဲမှာ present continuous ကြောင်းကိုအနည်းငယ်ပြောခဲ့ပြီးသားပါဗျအဲ့ဒီ video ကိုမကြည့်ရသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube channel ဖြစ်တဲ့ CNP Language Live မှာတွားပြီးမှကြည့်လို့ရပါတယ်ဗျ link ကိုကျွန်တော် caption ထဲမှာထည့်ထားပေးပါတယ်ဗျပြီးတော့ကျွန်တော်ရဲ့ channel ကို like and subscribe လေးလုပ်ပေးပြီးတော့မှတကယ်ချင်းတွေနဲ့လည်း share လုပ်ပေးဖို့အတွက်မြတ်တာရက်ခံချင်ပါတယ်ဗျကျွန်တော်ရဲ့ခါတိုင်း video တွေလိုမျိုးပဲဒီ video မှာလည်း test လုပ်လို့ရတဲ့ link လေးကိုကျွန်တော် caption ထဲမှာတွဲထားပေးပါတယ်ဗျဆိုတော့ video ကြည့်ပြီးတော့လို့ရှိရင်ကိုရလိုက်တဲ့သင်ခန်းစာကိုတစ်ခါတည်းပြန်ပြီးတော့မှစစ်ကြည့်လို့ရပါတယ်ဗျဆိုတော့ကျွန်တော်တို့စလိုက်ကြရအောင် present continuous tense ကို present progressive tense လို့လည်းခေါ်ပါတယ်ဗျသူ့ကိုသုံးရတဲ့အခြေအနေတွေက၃ခုရှိပါမယ်ဆိုတော့ number 1ကကျွန်တော်တို့စကားပြောနေတဲ့အချိန်ဖြစ်ပျက်နေတဲ့အဖြစ်အပျက်တွေအကြောင်းအရာတွေအကြောင်းပြောတဲ့အချိန်မှာသုံးမယ်နံပါတ်2ကရေဘူးရအဖြစ်လက်တလောလောဆယ်မှာဖြစ်နေတဲ့အကြောင်းအရာတွေအကြောင်းပြောတဲ့အချိန်မှာသုံးမယ်ပြီးတော့နံပါတ်3ကကျွန်တော်တို့အရင်ဗီဒီယိုမှာပြောခဲ့တဲ့အတိုင်းပဲအနာဂတ်အကြောင်းပြောတဲ့အချိန်မှာလည်းသုံးလို့ရပါတယ်ဗျ present continuous tense ရဲ့ structure တွေက positive ဆိုလို့ရှိရင် subject plus verb to be msr plus verb ing plus object ဒါမှမဟုတ်လို့ရှိရင် noun adjective place time negative solution subject plus verb to be msr plus not plus verb ing plus object ဒါမှမဟုတ်လို့ရှိရင် noun adjective place time မေကုန်းဆိုလို့ရှိရင် verb to be msr plus subject plus verb ing plus object ဒါမှမဟုတ်လို့ရှိရင် noun adjective place time ဖြစ်ပါတယ်ခင်ဗျဆိုတော့သူ့ရဲ့အခြေအနေ၃ခုနဲ့ structure ကိုသိပြီးပြီဆိုတော့ပထမဆုံးအခြေအနေဖြစ်တဲ့စကားပြောနေတဲ့အချိန်မှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကြောင့်ပြောတဲ့အခါမှာကျွန်တော်တို့ဥပမာအနေနဲ့ I am talking to my father at the moment I'm not talking to my father at the moment Am I talking to my father at the moment နောက်တစ် example တစ်ခုအနေနဲ့ We are cooking dinner right now We are not cooking dinner right now Are we cooking dinner right nowဆိုတော့အခုပြောခဲ့တဲ့ဝါကျတွေမှာတွေ့ရတဲ့အတိုင်းပဲကျွန်တော်အချိန်ကိုဝါကျတိုင်းမှာထည့်ထားပြီးပါတယ်ဗျဒါပေမဲ့တစ်ခါတလေမှာကိုစကားပြောနေတဲ့သူကကိုရည်ညွှန်းချင်တဲ့အချိန်ကိုသိပြီးသားဒါမှမဟုတ်လို့ရှိရင်ကိုပြောနေတဲ့အကြောင်းအရာမှာအချိန်ကတိတ်ပြီးမှအရေးမကြီးဘူးဆိုလို့ရှိရင်အချိန်ကိုဝါကျတိုင်းမှာမထည့်လဲရပါတယ်ဗျဥပမာ Are they watching TV at the moment? No, they're cooking dinner ဆိုတော့ကျွန်တော်အခုပြောလိုက်တဲ့ဝါကျမှာဆိုလို့ရှိရင်စကားပြောနေတဲ့သူနှစ်ယောက်လုံးကပြောနေတဲ့အချိန်ကိုသိပြီးသားဖြစ်တဲ့အတွက်at the moment ဆိုတဲ့အချိန်ကိုပြန်ဖြေတဲ့အခါမှာထည့်ပြီးတော့မှဖြေစရာမလိုအပ်ပါဘူးဗျဒါပေမဲ့ကိုကတခုခုရှင်းပြပြောပြနေတာမျိုးဆိုလို့ရှိရင်တော့နားထောင်တဲ့သူအတွက်ရှင်းရှင်းလင်းဖြစ်အောင်အချိန်ကိုမှထည့်ပြီးတော့မှပြောပြဖို့လိုပါလိမ့်မယ်ဗျဆိုတော့ဥပမာကိုကအခန်းထဲဝင်လာပြီးတော့မှ I am leaving လို့ပြောလိုက်မယ်ဆိုလို့ရှိရင်နားထောင်တဲ့သူကnow when are you leaving where are you going ဆိုပြီးတော့မှကိုပြောလိုက်တာမပြေဆုံးတဲ့အတွက်မေးခွန်းတွေထပ်ပြီးမေးနေရပါလိမ့်မယ်ဗျအဲ့ဒါကြောင့်မလို့အဲ့လိုမျိုးဝါကျမျိုးဆိုလို့ရှိရင်အချိန်ကိုထည့်ပြီးတော့မှပြောဖို့လိုပါလိမ့်မယ်ဗျဆိုတော့အဲ့ဒီဝါကျအောင်မှန်မှန်ကန်ကန်ပြန်ပြောရမယ်ဆိုလို့ရှိရင် I am leaving now see you tomorrow ဆိုပြီးတော့မှပြည့်စုံအောင်အကုန်လုံးထည့်ပြီးတော့မှပြောပေးဖို့လိုပါလိမ့်မယ်ဗျဆိုတော့ဒုတိယအခြေအနေအနေနဲ့ရေဘူးရအဖြစ်လက်တလောဆယ်ဖြစ်နေတဲ့အကြောင်းအရာတွေအကြောင်းကိုပြောတဲ့အချိန်မှာလည်း present continuous ကိုသုံးလို့ရပါတယ်ဗျအင်္ဂလိပ်စာမှာ noun ဆိုတာကအခုချက်ချင်းပြစ္ဆုတ်ပံကိုပဲရည်ညွှန်းတာမဟုတ်ပါဘူးဗျသူကဒီနေ့ဒီလဒီနှစ်ဒီဆယ်စုနှစ်အစရှိသဖြင့်ကိုပြောနေတဲ့အကြောင်းအရာကိုမူတည်ပြီးတော့မှအတိတ်ပဲမျိုးမျိုးကွဲနိုင်ပါတယ်ဗျဒါကြောင့်မလို့ present continuous ကိုကျွန်တော်တို့ကအခုချက်ချင်းကြီးလုပ်နေတဲ့အကြောင်းအရာတော့ဟုတ်ချင်မှဟုတ်မယ်ဒါပေမဲ့ရေဘူးရအဖြစ်အခုချိန်ကာလအတွင်းလောဆယ်မှာလုပ်နေတဲ့လုပ်ငန်းစဉ်မျိုးပုံစံမျိုးတွေမှာလည်းအသုံးပြုရတယ်ဗျဥပမာ I am studying to become an architect at the moment I'm not studying to become a doctor I'm reading the first Harry Potter book right now I'm looking for a new job at the moment. Is your friend working on any special projects at work? အစရှိသဖြင့်အသုံးပြုလို့ရပါတယ်ဗျ။ဒါပေမဲ့သူကအခုချက်ချင်းကြီးပဲဥမာအခုထိုင်စားနေတဲ့စားတောက်ဆိုင်ထဲမှာပဲစားအုပ်ကြီးကိုလမ်းပြီးတော့မှစားလုပ်ပြနေတယ်လို့ပြောချင်တာမျိုးမဟုတ်ပဲနဲ့လောဆယ်မှာလုပ်နေတယ်ဆိုတော့အတိတ်ပဲပါဗျ။ဆိုတော့ present continuous ကိုသုံးလို့ရတဲ့တတိယမြောက်နဲ့နောက်ဆုံးအခြေအနေကတော့ကျွန်တော်တို့ရှေ့ကဗီဒီယိုမှာပြောခဲ့ပြီးသားအတိုင်းပဲအနာဂတ်အခြေအနေတွေမှာသုံးလို့ရပါတယ်ဗျ။ပြောမယ်ဆိုလို့ရှိရင် future simple နဲ့နည်းနည်းလေးဆင်ပါတယ်ခင်ဗျကျွန်တော်ဥပမာလေးတွေနဲ့နည်းနည်းလေးရှင်းကြည့်အောင် Number 1 Chris is going to Norway next year Chris will go to Norway next year The students are not staying home tomorrow
The students will not stay home tomorrow. The pianist is performing later this week. The pianist will perform later this week. ကျွန်တော်နောက်ဆုံးအနေနဲ့ပြောပြချင်တာကတော့ဘယ်လို verb တွေကို present continuous နဲ့အသုံးပြုလို့ရပြီးတော့မှဘယ်လို verb တွေကို present continuous နဲ့အသုံးပြုလို့မရဘူးဆိုတဲ့အကြောင်းကိုပြောပြချင်ပါတယ်ဗျဆိုတော့ပုံမှန်လှုပ်ရှားမှုပါတဲ့ dynamic action verb တွေဆိုလို့ရှိရင် present continuous နဲ့အသုံးပြုလို့ရပါတယ်ဗျဥပမာ walk run eat study watch cook အစရှိတဲ့ verb တွေဆိုလို့ရှိရင် present continuous နဲ့အသုံးလို့အဆင်ပြေပါတယ်ဗျကျွန်တော်တို့ static verb တွေနဲ့ present continuous ကိုအသုံးပြုလို့မရပါဘူးဗျ static verb တွေဆိုတာကိုယ့်ရဲ့ဖော်ပြချက်တွေပြုလုပ်တဲ့ verb တွေကိုပြောချင်တာပါဗျဥပမာစဉ်းစားတာတွေရဲ့ခံစားချက်တွေရဲ့အကြောင်းပြောတဲ့ verb မျိုး love hate prefer realize know like dislike believe want understand think remember စရှိတဲ့ verb တွေပြီးတော့ကိုယ့်ရဲ့အာယုံတွေကိုဖော်ပြတဲ့ verb မျိုးsmell, taste, sound, appear, look, seem, feel ပြီးတဲ့အခါကျတော့တခြားဘယ်အမျိုးအစားတွေမှာထည့်လို့မရတဲ့ချွင်းချက် verb တွေလည်းရှိပါတယ်ဗျဥပမာ be, agree, disagree, belong, need, owe, own, possess စရှိတဲ့ verb တွေဖြစ်ပါတယ်ဗျအဲ့ဒီလိုမျိုး static verb အမျိုးအစားတွေအတွက်ဆိုလို့ရှိရင်ဥပမာလောလောဆယ်ခံစားနေရတာကိုပြောချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ present continuous ကိုသုံးလို့မရပါဘူး present simple ကိုပဲအသုံးပြုရပါတယ်ဗျဥပမာ I love you လို့ပြောပါမယ် I am loving you လို့သုံးလို့မရပါဘူးနောက်တစ်ဥပမာတစ်ခုအနေနဲ့ This vegetable dish tastes wonderful This vegetable dish is tasting wonderful လို့သုံးလို့မရပါဘူးဗျပြီးတော့နောက်တစ်ဥပမာတစ်ခုအနေနဲ့He is late. He is being late လို့သုံးလို့မရပါဘူးခင်ဗျ။ဆိုတော့အားလုံးပဲဒီနေ့တော့ကတော့ဒီလောက်ပါပဲဗျ။ဒီဗီဒီယိုလေးကိုကြိုက်နေတတ်မယ်လို့လည်းမျှော်လင့်ပါတယ်ခင်ဗျ။ကျွန်တော်တို့ရဲ့ video lesson တွေကိုမလွတ်ချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ YouTube channel ဖြစ်တဲ့ CNP Language Lab ကို subscribe လေးလုပ်ထားပေးပါခင်ဗျ။ဒီဘက်ကိုကျွန်တော်တို့သင်ခန်းစာဗီဒီယိုနှစ်ပုဒ်အမြဲတမ်းတင်လေးရှိပါတယ်ဗျ။အခုလိုကြည့်ရှုပေးတဲ့အတွက်ကျွန်တော်တို့ elite ကနေပြီးတော့မှကျေးဇူးအများကြီးတင်ပါတယ်ခင်ဗျ။နောက် episode တစ်ခုမှာပဲပြန်ဆုံကြရအောင်။